ဆိတ်လိုမကြတော့အဖိုးအိုဟိုးရှိရှိတုန်းကမိုးဝက်ဆိုတဲ့မျိုးလေးမှာမစ္စတာရေးဆိုတဲ့လူကြီးတယောက်နေထိုင်ပါတယ်သူ့နာမည်နဲ့မလိုက်အောင်သူ့အပြုမှုတွေကဘာအလင်းမှမပြပေးနိုင်ဘူးတဲ့သူ့ပတ်ဝန်းကျင်သူ့အနားမှာရှိတဲ့ဘာမဟုတ်တဲ့ကိစ္စသေးသေးလေးတွေကိုတော့မချင်မနဲ့တပြည့်ပြည့်တောက်တောက်ပြောတတ်ပေမဲ့သူ့ဘဝမှာတော့အဲ့ဒီအမားတွေအားလုံးသူကကြီးလုံမိနေတာကြီးပဲတနေ့ကျတော့ပန်းညံနေကိုလမ်းလျှောက်ဖို့သူ့အိမ်ကနေထွက်ခါနီးသူ့အိမ်မေးကအဖွာကြီး Mrs. Kylie ရဲ့သူ့ခွေးကိုအော်နေတဲ့အတန်းကိုသူကြားလိုက်ရပါတော့တယ်ငါအလုံငါလုံဖို့ငါ့ကိုဘာလို့မလုံခိုင်းတာလဲငါအိမ်ကိုတန်ရှင်းရေးလုံပြရစီဟဲ့ဒီမှာအဖွာကြီးခမည်းပြောတာတွေကိုအခုရက်လိုက်ပါတော့တစ်ချိန်လုံးခမည်းကအော်ဟစ်နေတာပဲဗျာခမည်းရဲ့လေလုံးတွေကြောင့်ညတော့ကောင်းကောင်းမအိပ်ရဘူးဗျာစိတ်ဆိုးပြီးမစ္စတာရေဒီယံသူ့အိမ်ကနေပန်းချံကိုထွက်သွားပါတယ်ပန်းချံကိုရောက်တော့သူ့ထိုင်နေကြခုံနှန်းရှည်စီကိုရှောက်သွားပြီးသူ့စီမှာပါတဲ့သတင်းစာကိုထုတ်လိုက်တာပေါ့အတန်ဝဝရှူလိုက်ပြီးသတင်းစာကိုဖွင့်ဖက်လိုက်တယ်အာနောက်ဆုံးတော့အေးစစ်စစ်နားနိုင်ပြီသတင်းစာဖတ်နေတုန်းမှာပဲတယောက်ယောက်ခေါ်တန်းကိုသူ့ကြားလိုက်ရပါတယ်ဒီကတစိမ့်လောက်ခမသတင်းစာကိုနည်းနည်းနှိမ့်လိုက်ပြီးကြည့်တော့ကောင်လေးတယောက်သူ့ရှေ့မှာရက်နေတာကိုတွေ့လိုက်ရတယ်သူ့နာမည်ကတင်နဲ့ပြောလေဒီစိတ်လောက်ပါဆရာကျွန်တော်စီကကူကီးမုတ်လေးနည်းနည်းလောက်အားပေးပါအောင်ဆရာဒီမှာနားထောင်အောင်ကောင်လေးရကြိုးရမယ်ဆိုရင်ဒီနေ့ကငါအတွက်ပြတ်တားနေกว่าဒီတော့ဒီတက်ဆိုးအောင်မလုပ်ပါနဲ့กว่าဆရာတပူတဲ့ပါဆရာရဲ့ကျေးဇူးပြုပြီးတပူမပြောနဲ့တခုတော့မဝဲခြင်းဘူးกว่าအခုချက်ချင်းထွက်သွားစမ်းတင်မလေးလေးထွက်ပြေးသွားရှာတယ်မစ္စတာရေးတယောက်ခုံထဲရှိကနေထပြီးရေပန်းရှိတဲ့နေရာကိုလမ်းဆက်လျှောက်သွားတာပေါ့ငါလိုလူတွေဘာကြောင့်များများများမရှိတာလဲရှိသည်များလူအားလုံးကဘာလို့စိတ်နှောက်ချက်ဖြစ်အောင်လုံးကြတာလဲမသိဘူးအဲ့လိုနဲ့ရေပန်းတော့ကနေအင်းကြီးပြူဝတ်ထားတဲ့လူငယ်လေးတယောက်ပေါ်လာပြီးသူ့စီကိုလမ်းလျှောက်လာပါတယ်ငါမှသာအေးဆေးနေမဲ့အချိန်လေးများဘာကြောင့်မရနိုင်တာလဲဘာကြောင့်အလိုဖြစ်နေရတာလဲစိတ်လျှော့ပါဦးမစ္စတာရေကျွန်တော်တယောက်တည်းဥကိုကူညီနိုင်မှာမင်းမင်းအောင်ဘသူတော့မင်းကငါ့နာမည်ကိုဘလို့လုံးပြီးတော့သိနေတာလဲကျွန်တော်ကသတိလေးစီတဲ့နတ်သားတယောက်ပါကျွန်တော်အန်ဂျီလို့ခေါ်နိုင်ပါလေဘာလုပ်တယ်နတ်သားတဲ့လဲကွာမင်းကဒီနာပြဆက်ကုမ္ပဏီရမဟုတ်လားငါစီရထွက်သွားလိုက်တော့တကယ်နတ်သားဖြစ်ကြောင်းကိုအဲ့ဒီလူလေသူ့ကိုယ်သူတက်သိပြဖို့အတွက်လက်ဖြောက်ကလေးတစ်ချက်တီးလိုက်တာနဲ့လေထဲမှာငွေရောင်ဖက်နှက်နေရပေါ်လာပါတော့တယ်။မစ္စတာရေးတယောက်လည်းအယံကိုအံ့ဩသွားပါတော့တယ်။အိုးဘုထော့မင်းကတကယ်နှစ်သားပဲကွာ။ဟုတ်ပါတယ်ဆို။ကျွန်တော်ပြောခဲ့သလိုပဲခမ ्या ကိုအကူအညီပေးဖို့လာခဲ့တာပါ။မင်းကဘလို့လို့အကူအညီမတော့ကွာ။ဒီဖနာကိုယူလိုက်ပါ။တယောက်ယောက်ကိုစိတ်ဆိုးပြီးဆိုရင်ဘယ်ချင်းဖြစ်ဖြစ်အသေးညာရှိရှိလုံးမယ်ဆိုရင်ဒီဖနာကိုစီးလိုက်ပါ။အဲ့ဒီအချိန်မှာပဲအဲ့ဒီလူရဲ့ဘဝတက်ကိုခမည်းကိုခဏတာပို့ပေးလိုက်မယ်တကယ်လို့များဦးကြီးကပို့ပြီးတော့အတိညာရှိရှိနဲ့လှုပ်ဆောင်ခဲ့တယ်ဆိုရင်လက်ဆောင်အနေနဲ့ရွှေငွေနဲ့စိန်တွေကိုပေးမယ်နောက်တစ်မျိုးပြောရရင်ဒီဖနှက်ရဲ့သဘောတရားကဦးလေးကိုတစုံတယောက်ရဲ့ဖနှက်ကိုစီးခိုင်းတယ်လို့ခံစားလိုက်မယ်ရွှေငွေနဲ့စိန်ဆိုးတဲ့စကားလုံးကသူ့ကိုဆွဲဆောင်သွားတဲ့အတွက်ချက်ချင်းပဲလှုပ်ဖို့လက်ခံလိုက်ပါတယ်ဒါပေမဲ့မမေ့ဖို့တခုကဘယ်ချိန်မှပဲဖြစ်ဖြစ်မားတာကကိုဖြစ်နေခဲ့ဆိုရင်ဖနာကဦးကြီးရဲ့ဘဝတဲကိုချက်ချင်းပြန်ပို့ပေးလိမ့်မယ်။ငါမားတဲ့တယောက်ဖြစ်ခဲ့ရင်လောကဖြစ်စရာအကြောင်းမရှိဘူး။ကောင်းပါပြီ။အဲ့ဒီလိုပြောပြီးတာနဲ့နတ်သားလေးဟာပျောက်ကွယ်သွားပါတော့တယ်။မစ္စတာရေးလေးဖနက်ကိုကောက်ပြီးအိမ်ပြန်လာခဲ့ပါတော့တယ်။နောက်တရက်အိယာနုတော့အိမ်မေးကအဖွာကြီးမစ္စကိုင်းလေးရဲ့အော်ဟစ်နေတဲ့အတန်ကိုကြားလိုက်ရပြန်တယ်။ငါလူကိုအေးစေးဘာလို့လုံးခွင့်မပေးရလဲ။နတ်သားမျိုးကိုတိုင်တဲပါတယ်။ငါအိမ်သက်ရှေးလေးလုံးပြစီအောင်အဖွာကြီးရဲ့အော်ဟစ်နေတဲ့ကိုကြားလိုက်တာနဲ့မစ္စတာရေးတယောက်တအားကိုစိတ်ဆိုးသွားတယ်ပြီးတော့ငွေရောင်ဖနှက်ကိုလည်းတတိယသွားတယ်ချက်ချင်းပဲဘုဖနှက်ကိုစီးလိုက်တာနောက်ဆုံးကြိုးချီပြီးတာနဲ့မစ္စကိုင်းလီရဲ့အိမ်ထဲမှာထရက်သွားဖြစ်သွားပါတော့တယ်ဝေါဒီကတော်တော်အလုံးဖြစ်တာပဲဒါနဲ့ခွေးလေးဟာသူ့နဲ့စပြီးစော်ကစားနေပါတော့တယ်ဖယ်စမ်းပါကွာအာခွေးနဲ့လှုပ်ဖို့လို့ရင်မိဘချောင်ကိုတန်းသွားခဲ့ပါတယ်ငါအရင်ပိုက်စနေပြီအဖိုင်းမှာဘာစားရရှိလဲကြည့်ရအောင်သူပဲတထုပ်ရှာတွေ့သွားတယ်အိုးပဲတွေပဲစားကောင်းမဲ့ပုံပဲငါအခုပဲချက်လိုက်မယ်ခွက်ထဲကိုပဲတွေလောင်းထည့်လိုက်ချိန်မှာသူသတိထားမိတာကသူ့အဝိတ်ကိုခ
ခွေးလေးကစွဲနေတယ်ဆိုတာပဲ။ဟေးဘာလဲကွာငါပါသာနေပြရစေ။ဒါပေမဲ့ခွေးကတော့နားမထောင်ဘူး။သူ့ဝိတ်ကိုကင်မြဲကင်ထားပြီးရုတ်ကြီးဆိုသလိုပဲထက်လာတဲ့ခွက်ဟာသူ့လက်ထဲကချော်ထွက်သွားပြီးစမ်းညင်မော်ကိုကြာသွားပါတယ်။သူ့ကိုတော်တော်လေးဒေါသထွက်သွားစရာကြောင့်အတန်အကျဲကြီးကိုအော်ဟစ်လိုက်တယ်။စားဖို့တောက်ဖို့လေးလုပ်ဖို့တောင်ဘာလို့အခွင့်မပေးတာတော့။နတားရီကိုတိုင်တယ်ပါတယ်တခုခုချက်ဖို့အခွင့်လေးပေးပါကျမအရန်စာနေလို့ပါအဲ့ဒီအချိန်လေးမှာပဲတဖက်သောအိမ်ကနေသူ့ရဲ့အတန်ကိုသူကပြန်ချလိုက်ရပါတော့တယ်အဖိုင်းအခုချိန်ထိကိုလုံးဝမရက်သေးဘူးလားအခုလိုမျိုးချိန်လုံးအော်ဟစ်နေတော့မှလားတပြည့်တော့ပြောဆိုနေလို့ငါတညာလုံးအိတ်လို့မရတော့ဘူးသူမျက်လုံးအိမ်ကျဲသွားပြီသူ့ကိုယ်ကိုတတိထားမိတဲ့စက္ကန့်ပိုင်းလေးမှာပဲမစ္စတာရီတယောက်သူ့အိမ်ကိုသူပြန်ရောက်သွားတယ်သူ့ရဲ့မျက်လုံးတွေကနေမျက်ရည်တွေကျလာလို့သူချက်ချင်းပဲတုတ်ပစ်လိုက်တယ်လေမဟုတ်ဘူးမဟုတ်ဘူးငါဘယ်တော့မှမမဘူးဟိုနှစ်သားလေးညံစင်ထားတာပဲဖြစ်ရမယ်အဲ့ဒီလိုပြောရင်သူ့ရဲ့အိမ်ကနေထွက်လာခဲ့တာငွေအောင်ဖက်နှုတ်ကိုဆက်ပြီးဝတ်ထားတယ်ဆိုတာလုံးဝသတိမထားမိတော့ဘူးပန်းညံကိုယောက်သွားပြီးသူ့အမြဲထိုင်နေတဲ့နေရာမှာပဲထိုင်ပြီးသတင်းစာကိုဖွင့်ဖက်ချိန်မှာပဲတင်မလေးရဲ့အတန်ကိုထတ်ကြရပြန်တယ်ကျေးဇူးပြုပြီးတော့ဒီနေ့တော့ကူကီဘူးလေးအားပေးပါဦးဆရာကြီးရဲ့။ငါမလို့ချင်ပါဘူးကွာ။လျှက်တစ်ပြက်အတွင်းမှာပဲမစ္စတာရီတယောက်တင်ကလေးဖြစ်သွားပြန်နေ။တင်ထားတော့လေ။သူ့မျက်လုံးကိုဖွင့်လိုက်တော့အားမရှိတဲ့အမျိုးသမီးကြီးတယောက်ကိုတွေ့လိုက်ရပါတယ်။တားရဲ့အပြင်ထွက်ပြီးကူကီတွေရောင်းမအောင်။ဒီနေ့လေအမေအပြင်ကိုထွက်မရောင်းနိုင်မြန်မူ။သူဘာမှမပြောသေးဘဲသူမကိုပဲစိုက်ကြည့်နေခဲ့တယ်။မြ мян လေးတောင်းရောက်လိုက်ပါတာလေးရဲ့ဒီနေ့အရှင်ကိုပေးဖို့ငွေရလိုသေးရဲ့ငွေရတဲ့အထိကူကီးတွေရောင်းမအောင်အဲ့လိုမှမဟုတ်ရင်အမေတို့ဒီမှာအမေတို့နေစရာရှိတော့မှာမဟုတ်ဘူး။ဒီချိန်မှလည်းသူ့မျက်လုံးတွေကနေမျက်ရည်တွေကျလာတယ်။ဒီတစ်ခေါက်လည်းသူမသွားပြီဆိုတာသိလိုက်ရပါတယ်။စက္ကန့်ပိုင်းလေးမှာပဲဖန်းညံကိုသူပြန်ရောက်ပြီးခုံနှမ်းပေါ်မှာထိုင်ရသားဖြစ်နေရင်သူ့မျက်နှာဟာတုန်နေပြီးမျက်ရည်တွေဟာပားပြင်ပေါ်ထိစီးကျနေရင်သူ့မောကြည့်လိုက်တော့တင်မလေးဟာခေါင်းကိုက်ဆိုက်ကျပြီးပြန်ထွက်သွားခဲ့ပါပြီသူချက်ချင်းပဲထထွားပြီးသူ့နောက်ကိုလိုက်သွားတယ်ဟေးကောင်းလေးကနလေးနေပါဦးတင်မလှည့်ကြည့်လိုက်ချိန်မှာတော့မစ္စတာရီဟာပြေးလာပြီးသူ့ကိုဖတ်ထားလိုက်ပါတယ်ငါစိတ်မကောင်းပါဘူးကွာကောင်းလေးဟာရပါတယ်ခင်ဗျာဦးလေးကမှကူကီးမှမကြိုက်တာโอ้ไม่เอามะเลยกว่างากุกกี้อูอติใจด่าแม้มาปาเนี่ยงาอูเป้เป้ดีตะละลงลงแม่กุกกี้ฤตั่วแลงาอกงลงเหวบี้เม้งอูปะสั่นเป้แม่กว่าดีมางวยฤอ้าลงอยู่ตั้วมะแน่เพียงงาด้วยกุกกี้เมี้ยๆอยู่ล่ะแกทิมเล้เล้ตุ๊ปาลี้กูลานั้นบี้ตุ๊มาปาเนี่ยกุกกี้ฤอ้าลงกูเป้ไล่ปาเลยตลอดเล้เล้จีเน็ดตั้วเกเรไอ้นี่นี่มาเป้มิสเตอร์รีเตียมิสซิสไกลี้เยเอ็งกูตั้วบี้ตุ๊เยกุกกี้อ้าลงกูเป้ไล่ปาเรโอ้อาลุงนี่ไปบ่มะหลบกูเลยโอ้กิส่าไม่ใช่บ่าวจนว่าไอ้นี้จริงก็ไม่ผิดแก่อูเลยตลอดเลยไม่ก้องแก่ดาบาถ้าจนเซ่ไม่ก้องจังลาเปียวยินน่ะไปดาบาเรย์ชิงอ่ะตึกกูจินตาตัดดาเวโอ้อะซะเวใช่บ่าดีเลยเปียทีโลเน่มิสเตอร์รีเตียวตึกกูสึกตู่เลยดูอภิกันนี่อลุงกูจินตาตนาแทบีเยยอไปแก่เนี่ยหลูเตียวผิดตัวมาเรตูเบร้อมาบะตู้กูมาออเฮ้จิ้งม้องน่ะไม่หลบดอกတင်နဲ့သူလဲအခင်မင်းဆုံးတငယ်ချင်းတွေဖြစ်သွားကြတာပေါ့ဖနှက်တစုံကိုတော့သူ့ရဲ့ဧကန်ထဲမှာဒီတိုင်းသိမ့်ထားပါတယ်ဘာလို့လဲဆိုတော့ကိုချင်းစာနာမှုဟာဘလောက်တောင်အရေးကြီးတယ်ဆိုတာကိုအမှတ်ရစေဖို့ ਨੇ တစုံတယောက်ကိုကိုဘက်ကတစ်ဖက်သက်မစီရင်ငယ်ကျွန်တော်တို့အားလုံးသူတို့ရဲ့ဖနှက်တွေကိုစီကြည့်တင်နေ